အားလုံးပဲမင်္ဂလာပါ FlutterVerse မြန်မာနေကြိုဆိုပါရစေကျွန်တော်တို့ဒီနေ့မှာတော့ဒါရဲ့ဒီ advanced သင်ခန်းစာတွေထဲကတစ်ခုဖြစ်တဲ့ဒီ string manipulation အကြောင်းကိုပြောထားပေးမယ်အဲ့တော့ကျွန်တော်ဒီ string တွေကိုရှေ့မှာလည်းကောင်းကောင်းကြီးသုံးခဲ့ပြီးပြီအဲ့တော့ဒီ string တွေကိုကျွန်တော်တို့ဘယ်လိုမျိုး manipulate လုပ်မလဲဆိုတာကိုဒီနေရာမှာအသေးစိတ်လေ့လာပါမယ်အဲ့တော့အရင်ဆုံးကျွန်တော်ဒီကောင်ကို run လိုက်မယ်Okay ဒါအရင်ဆုံးဒါ string တစ်ခုချိန်ညာလိုက်တယ်ဒီကောင်ကို lower case ပြောင်းချင်တယ်ဆိုရင်တော့ကနေ to lower case ဆိုပြီးသုံးလိုက်ရင်အကုန်လုံးဒီမဲ့ lower case ဖြစ်သွားမယ်ပြီးဒါမှမဟုတ် upper case ကိုသုံးမယ်ဆိုရင်လည်း to upper case ဆိုပြီးတော့သုံးရုံပဲဒါဆိုရင်ဒီ string တွေအကုန်လုံး upper case ဖြစ်သွားမယ် Okay ပြီးကြတော့ဒီတစ်ခုကကျတော့ trim လောက်တာ trim လောက်တယ်ဆိုတာကျွန်တော်တို့ရဲ့ string ထဲမှာရှိနေတဲ့ဒီ space တွေကိုသူကဖြတ်ပြတာအဲ့တော့ဒီ trim လောက်တယ်ဆိုတော့ဒီအရှိက space တွေရဲ့ဒီနောက်က space တွေအကုန်လုံးကိုသူကဖြတ်ပြီးတော့မှဒီအလေတွေကစာသားလေးကိုပဲပြန်ပြီးတော့ထုတ်ပေးတာ Okay အဲ့တော့ဒီ trim မှာသူက trim left ရှိတယ် right ရှိတယ် left ဆိုရင်တော့သူကဘယ်ဘက်ကကောင်တွေကိုဖြတ်ပေးမယ်တကယ်ဒီ right ဆိုရင်တော့ညာဘက်ကကောင်တွေကိုသူကဖြတ်ပေးမယ်အဲ့တော့ဒီမှာဆိုရင်လည်းညာဘက်ကကောင်ကိုဖြတ်လိုက်တော့ညာဘက်ကပျောက်သွားပြီဒီဘက်ဘက်က space တစ်ခုပဲကျန်ခဲ့မယ်ဒါဆိုရင် trim left right ရဲ့ဒီ trim တွေကိုနားလည်လိမ့်မယ်လို့ထင်တယ်နောက်တစ်ခုကကျတော့ဒီ fat left ဒါဒီကောင်ကျတော့ဘယ်လိုမျိုးလဲဆိုတော့ကျွန်တော်ဒီအချိန်တွေမှာဆိုရင်လည်းအဲ့တော့တစ်စက္ကန့်ဖြစ်သွားပြီဒါမှမဟုတ်ဒီ4မိနစ်တို့ဘာလို့ပဲဖြစ်ဖြစ်အဲ့လိုမျိုးဆိုရင်ကျွန်တော်တို့ကဒီကဏ္ဍကိုတစ်လုံးနဲ့ရှိချင်တာမျိုးမဟုတ်ပဲねအရှိကနေတစ်စက္ကန့်ဆိုရင်လည်းဒါ01စက္ကန့်ဆိုပြီးတော့သုံးချင်တယ်ဆိုတဲ့အခါမျိုးဆိုရင်ကျွန်တော်ဒီတိုင်း pad lab ဆိုပြီးတော့သုံးလိုက်လို့ရတယ်ဒီကောင်ရဲ့သုံးပုံသုံးနည်းကကျတော့ဒီအရှိရကောင်ကျတော့ဒီ length ကိုပြောတာဒီ string ရဲ့ length မှာ string ရဲ့ length ကနှစ်ခုဖြစ်ရမယ်ဆိုပြီးတော့သတ်မှတ်လိုက်တယ်ကြည့်၍ဒီသူ့ရဲ့ length ကနှစ်ခုမဖြစ်ဘူးဆိုရင်ဒီဘယ်ဘက်အချမ်းကနေ0လေးကိုဖြည့်ပြီးမယ်ဆိုပြီးတော့ပြောလိုက်တာအဲ့တော့ကျွန်တော်တို့ရဲ့ဒီ string ကအရင်ဆုံးဒီ length ကတစ်ခုပဲရှိတယ်အဲ့တော့ဒီသူက length နှစ်ခုဖြစ်ရမယ်ဆိုတော့ဒီမဲ့ရှေ့ကနေပြီးတော့0လေးထည့်ပြီးလိုက်တယ်အဲ့တော့ဒီရှေ့က0ထည့်ပြီးလိုက်မှသူက01ဆိုပြီးတော့သူ့ရဲ့ length ကနှစ်ခုဖြစ်သွားတယ်အကယ်၍နှစ်ခုမဖြစ်ဘူးဆိုရင်သူကဒီရှေ့ရဲ့ဒီ left ပေါ့ဘယ်ဘက်ကနေပြီးတော့သူက0လေးထည့်ပြီးလိုက်မှာအဲ့တော့ဒီနေရာမှာကျွန်တော်တို့က5ခုဆိုပြီးတော့ lunch 5ခုဆိုပြီးတော့ပြောင်းလိုက်မယ်ပြောင်းပြီးတော့ပြန် run လိုက်မယ် Okay ဒါဆိုရင်ဒီဘယ်ဘက်ကနေ3.4လုံးထပ်ထည့်ပေးလိုက်မယ်အဲ3.4လုံးရဲ့ဒီတစ်ရဲ့ပေါင်းလိုက်ရင်ဒီကောင် lunch 5ခုဖြစ်သွားပြီအဲ့လိုမျိုးပဲဒီ pad left အပြင် pad right ဆိုတာလည်းရှိတယ်အဲ့တော့ဒီ right ကိုလည်းကိုယ့်အကိုစမ်းကြည့်လိုက်ပါဒီသဘောတရားတော့တူပါပဲ Okay နောက်တစ်ခုကကျတော့ကျွန်တော်ဒီ string တွေကိုကျွန်တော် split လုပ်တာ split လုပ်တယ်ဆိုတာခွဲထုတ်လိုက်တာအဲ့တော့ဒီ split လုပ်မယ်ဆိုဘာနဲ့လာပြီးတော့ split လုပ်မှာလဲဆိုတော့ကျွန်တော်ဒီနောက်ကဒီ comma လေးနဲ့လာပြီးတော့ split လုပ်မယ်ဆိုပြီးတော့ကျွန်တော်ပြောလိုက်တယ် Okay အဲ့တော့ဒီ string ထဲမှာကျွန်တော် comma ပါတဲ့ကောင်တွေအကုန်လုံးသူကဖြတ်ထုတ်လိုက်မှာအဲ့တော့ဖြတ်ထုတ်လိုက်တော့ဒီ list အနေနဲ့ရလာတယ်။အဲ့ဒါလေးဒီ number 7ဒီမှာ100 street ဆိုပြီးတော့အဲ့လိုမျိုးဒီ comma နေရာတွေကိုအကုန်လုံးလိုက်ပြီးတော့သူကဖြတ်ထုတ်လိုက်တာဖြစ်တဲ့အတွက်ဒီကနေရနိုင်ကြတော့ list string ရလာမယ်။ Okay ဒါကြောင့် split လုပ်တာအကယ်၍ဒီနေရာမှာဒီလိုမျိုးဘာမှမထည့်ခဲ့ဘူးဆိုရင်ကျွန်တော်တို့ရဲ့ဒီထွက်လာမယ့်ပုံစံတစ်ခုချင်းစီထွက်လာမှာဒီ m ကတစ်လုံး a ကတစ်လုံးအဲ့လိုမျိုးပေါ့ဒီ comma ကတစ်လုံး n ကတစ်လုံးဒီနောက်က dot လေးကတစ်လုံးအဲ့လိုမျိုးဒီနေရာမှာသူအကုန်လုံးကိုလာပြီးတော့ခွဲထုတ်ပလိုက်မှာဘာလို့လဲဆိုတော့ကျွန်တော်တို့ရဲ့ဒီ split ကဘာနဲ့ split လုပ်မယ်ဆိုတော့သူကပြောထားတာမျိုးမဟုတ်တဲ့အတွက်ဒီနေရာမှာသူကဒီတမ string တွေအကုန်လုံးကိုသူကလာပြီးတော့ split လုပ်လိုက်တာတကယ်ဒီနေရာမှာကျွန်တော်တို့ကဒီ space နဲ့ split လုပ်ချင်တယ်ဆိုရင်ရတယ်ဒါဒီ dot နဲ့ split လုပ်ချင်တယ်ဆိုရင်ရတယ်ဒါတော့ကိုလိုချင်တဲ့ပုံစံပုံမူတည်ပြီးတော့အမျိုးမျိုးကြိုက်တယ်လို့ split လုပ်လို့ရတယ်အဲ့တော့ဒီ split လုပ်လိုက်ပြီးပြီဆိုရင်ကျွန်တော်ရလာမယ့်ဟာတော့ string တွေကို split လုပ်လိုက်တာဖြစ်တဲ့အတွက်ရလာမယ့်ဟာ list string ရလာမယ် Okay အဲ့တော့ဒီရလာတဲ့ဒီ list string ကိုမှကျွန်တော်တို့ကဒီ join လုပ်ချင်တယ်ဆိုရင်ဘယ်လိုမျိုးလဲဆိုတော့အရင်ဆုံး run လိုက်မယ်
run လိုက်တော့ကျွန်တော်တို့ကဒီမှာ split လုပ်လိုက်တော့ဒီမှာ monthly number 17 1 ဆိုပြီးတော့ဒီတိုင်းပေါ်လာတယ်အဲ့ဒီ list တွေတစ်ခုချင်းစီမှာကျွန်တော်တို့ကဒီ list ထဲမှာရှိတဲ့ဒီ item တွေတစ်ခုလုံးကိုလာပြီးတော့ join လုပ်လိုက်တာဒါနဲ့ join လိုက်တာလဲဆိုတော့ဒီမဲ့ minus နဲ့လာပြီး join လိုက်တာအဲ့တော့ဒီ monthly ဒီ dash လို့လည်းပြောလို့ရတယ်အဲ့တော့ monthly dash number 11ဘာညာဆိုပြီးတော့အတိုင်းဖြစ်သွားတယ်အဲ့တော့ဒီနေရာမှာတခြားဒီstar နဲ့လာပြီးတော့ split လုပ်မယ်ဆိုရင်လည်း sorry ဒီ join လုပ်မယ်ဆိုရင်လည်းဒီ star တွေနဲ့သူ join လုပ်သွားနိုင်မယ် finally ပြီးကြတော့ဒီ number 17မလာခင်မှာ star နဲ့လာ join လိုက်တယ်ပြီးကြတော့မှ number 17လာတယ်ပြီးတော့ number 17နဲ့ဒီ 1 ကိုလည်းဒီ star လေးနဲ့ကြားထဲကနေ join ပေးလိုက်တယ်ဒါကတော့ join လုပ်တာနောက်တစ်ခုကကျတော့ replace လုပ်တာကျွန်တော်တို့ဒီမှာ replace လုပ်မယ်ဆိုရင်အရှိရကောင်ဘဲကောင်ကိုလာပြီးတော့ replace လုပ်မှာလဲဆိုပြီးတော့သတ်မှတ်တာအဲ့တော့ကျွန်တော်ဒီ space ကိုလာပြီးတော့ replace လုပ်မယ်ဘာနဲ့ replace လုပ်မလဲဆိုတော့ underscore နဲ့လာပြီးတော့ replace လုပ်မယ်အဲ့တော့ replace all ဆိုတော့ဒီညမှာဒီရှိသမျှ space တွေအကုန်လုံးကိုဒီကောင်လာပြီးတော့ underscore လေးနဲ့ဒီ replace လုပ်ပြီးမှအဲ့တော့ဒီကောင် run လိုက်တော့ဒီလိုလေးထွက်လာတယ် wash underscore and underscore land ဆိုပြီးတော့ဒီလိုပုံစံလေးဖြစ်သွားတယ်ဒါတော့ replace လုပ်တာโอเคအဲ့တော့အဲ့ဒါတွေအပြင်မှာကျွန်တော်တို့ဒီအများကြီးရှိတယ်။ဒါတွေအများကြီးရှိသေးလဲဆိုတော့ဒီနေရာမှာ start with တို့ end with တို့ရှိတယ်။ဒါဆိုရင်လည်း end with ဆိုရင်လည်းဒီ URC နဲ့သုံးလားဆိုပြီးတော့ဒီ string ကိုဆက်လိုက်တာဒီနေရာမှာ URC နဲ့သုံးတဲ့အတွက်ဒီ return true လေးပြန်လာတယ်။ကြောင်တွေကကျတော့ဒီမှာ return ပြန်မဲ့အကောင်ကဟုတ်လားမဟုတ်လားဆိုပြီးစစ်တာဖြစ်တဲ့အတွက် boolean တွေ return ပြန်တယ်ဒီနေရာမှာလည်း contain ဆိုရင်လည်းအဲ့လိုပဲ။အဲ့တော့ဒီနေရာမှာတွင်းထဲမှာ contain t ဆိုတာပါလားဆိုပြီးဒီကောင်ဆက်လိုက်တယ်ပါတယ်ဆိုရင် true return ပြန်မယ်မပါရင်တော့ false return ပြန်မယ်အဲ့လိုမျိုးပဲဒီမှာ is empty not empty ပြီးရင်သူရဲ့ index of ဒီ index တွေပါလေသူအကုန်ကြည့်လို့ရမယ်အဲ့တော့အများကြီးပဲတခြားအများကြီးရှိသေးတယ်အဲ့ဒါတွေကိုအကုန်လုံးလိုက်ပြီးတော့ကိုယ့်အကူစမ်းကျင်ပို့ပြီးတော့နားလည်လိုက်မယ် okay အဲ့တော့ဒီ string အကြောင်းတွေပြီးသွားရင်ကျွန်တော်တို့ဒီမှာကျွန်တော်တို့တွေဒီ string တွေကိုလာပြီးတော့ဒီ concatenate လုပ်တယ် concatenate လုပ်တယ်ဆိုတာက string တွေကိုလာပြီးတော့ပေါင်းတာအဲ့တော့ဒီပေါင်းမယ်ဆိုရင်ကျွန်တော်တို့ဒီအမျိုးမျိုးပေါင်းလို့ရတယ်ဒီ plus သုံးပြီးတော့လည်းပေါင်းလို့ရတယ်ဒီတိုင်းကောက်ထည့်လိုက်ရင်လည်းရမယ်ကောက်ထည့်ရင်ဆိုတော့ဒီလိုဒီ interpolation လုပ်ပြီးတော့ထည့်တာမျိုးပြောတာအဲ့တော့ဒီနေရာမှာတော့ဒီ plus ကိုသုံးပြီးတော့ပဲကျွန်တော် concatenate လုပ်လိုက်မယ်အဲ့တော့အရင်ဆုံးဒီ message ဆိုပြီးတော့ string လေးကို empty ကြီးညာခဲ့လိုက်တယ်ကြီးညာခဲ့ပြီးတော့ဒီမှာ timer လေးစပြီးတော့မှတ်လိုက်တယ်အဲ့တော့အရင်ဆုံးဒီ store word ကိုမတည်လေးလဲရတယ်ကိစ္စမရှိဘူး store word ဆိုပြီးတော့ start တွေကိုထည့်လိုက်တယ်ပြီးတော့သူ့ရဲ့ millisecond ကိုလာပြီးထုတ်ကြည့်တော့ဒီနေရာမှာ0ဖြစ်နေတယ်အဲ့တော့အဲ့ဒီအချိန်မှာအရင်ဆုံးစလိုက်ပြီး timer ကိုစလိုက်ပြီးစပြီးတော့လုပ်လဲဆိုတော့ကျွန်တော် loop ပတ်တယ် loop ပတ်ပြီးတော့ဒီ message ဆိုတဲ့ string တွေကိုလာပြီးတော့ဒီ item မိုးတွေကိုလာပြီးတော့ပေါင်းထည့်ပေးလိုက်တယ်အဲ့တော့ဒီ message တွေကိုလာပြီးတော့ဒီ item မိုးတွေဒီအောက်ဒီဒီလောက်ထိလာပြီးတော့ပေါင်းထည့်လိုက်တယ်ထည့်ပြီးတော့နောက်ဆုံးအကုန်လုံးပြီးသွားပြီဆိုရင်ဒီ store word ကိုလာပြီးတော့ store လုပ်လိုက်တယ်လုပ်ပြီးတော့သူ့ရဲ့ဒီဘယ်လောက်ကြာချိန်သူ့ရဲ့ကြာချိန်ကိုလာပြီးတော့ထုတ်ကြည့်လိုက်တော့48 millisecond ရှိတယ်โอเคအဲ့ဒါပြီးရင်တော့ကျွန်တော်တို့ဒီ timer ကို0 reset ဆိုပြီးတော့ timer ကို0ပြန်ထားလိုက်တယ်အဲ့တော့ဒီနေရာမှာပြောချင်တာကကျွန်တော်တို့ဒီလိုမျိုးရိုးဒီ string တွေအများကြီးကိုလာပြီးတော့အဲ့လိုခုလိုမျိုး loop ပတ်ပြီးတော့ထည့်ရတာမျိုးအဲ့မျိုးဒီ file တွေ rewrite လုပ်တဲ့အချိန်မှာဒီ string တွေကိုလာပြီးတော့ထည့်တာမျိုးကျွန်တော်ဒီလိုမျိုး concatenate ဒီနဲ့လာပြီးတော့သုံးမယ်ဆိုရင်သူ့ရဲ့ efficiency ကမကောင်းဘူးဒီကောင်က48 millisecond အောင်ကြာတယ်ဒါပေမဲ့အဲ့လိုမျိုး concatenate မလုပ်ဘဲနဲ့ကျွန်တော်ဒီ string buffer ဆိုတဲ့ကောင်ကိုလာပြီးတော့သုံးမယ်ဆိုရင်ပို့ပြီးတော့ဒီကောင်ရဲ့ efficiency ကပိုကောင်းလိမ့်မယ်အဲ့တော့ buffer ဆိုတာဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့ရဲ့ဒီ computer memory မှာသိမ်းပေးထားတဲ့ဒီ storage လုပ်ပြီးတဲ့ area တစ်ခုကိုပြောတာအဲ့တော့ကျွန်တော်တို့ကအဲ့တော့ဒီ string buffer တစ်ခုကိုအရင်ဆုံးကြီးညာလိုက်မယ်ကြီးညာပြီးတော့ဒီ message ကိုလည်းပြန်ပြီးတော့ empty အဖြစ်နဲ့ပြန်ထားလိုက်မယ်ထားပြီးတော့မှကျွန်တော်တို့ဒီ timer ကိုစမယ်စပြီးတော့ဒီမှာ buffer.write ဆိုပြီးတော့ကျွန်တော်တို့ဒီထဲမှာဒီ
item မို့တွေကိုကျွန်တော်တို့ဒီ buffer ထဲကိုလာပြီးတော့ right ဆိုပြီးတော့ရေးပေးလိုက်မယ်အဲ့တော့ဒီကောင်ကဘာနဲ့တူတူပဲလဲဆိုတော့ဒီ concatenate လုပ်တဲ့ဒီစနစ်နဲ့တူတူပဲအဲ့တော့အရင်ဆုံးသူကထားပါတော့ item မို့က0ဆိုရင်0လာမယ်ပြီးရင်1ဆိုရင်သူက0ပြောက်ပြီး1ဆိုပြီးတော့ပေါင်းသွားတာမျိုးမဟုတ်ဘဲねကျွန်တော်0 1ပြီးရင်2 3 4ဆိုပြီးတော့ဒီလိုပုံစံမျိုးနဲ့သူကဝင်သွားလိမ့်မယ်အဲ့တော့ဒီမဲ့ buffer တွေကိုလာပြီးတော့ write လိုက်တယ်နောက်ဆုံးဒီလူကြီးပတ်လို့ပြီးသွားပြီဆိုရင်ကျွန်တော်တို့ရဲ့ timer ကိုပြန်ပြီးတော့ stop ပြန်လုပ်လိုက်တယ်ပြီးကြတော့ timer ရဲ့စက္ကန့်ကိုကျွန်တော်လာတိုင်းလေးလိုက်တော့ဒီမဲ့18ပဲရှိတယ်အဲ့တော့ဒီမဲ့သူ့ရဲ့ကြာချိန်တွေကိုတွက်ကြည့်လိုက်ရင်ဒီမှာဆိုဒီကောင်48ဒီကောင်ကဒီမဲ့18ဆိုတော့ဒီစက္ကန့်အများကြီးပွားနေတယ်အဲ့တော့ကျွန်တော်တို့ကဒီ performance ပို့ပြီးတော့ကောင်းချင်တဲ့ efficiency ပို့ပြီးတော့ကောင်းချင်တဲ့ဆိုရင်เนาะဒီမျိုး string buffer တွေကိုသုံးပြီးတော့ခုလိုမျိုး concatenate လုပ်ပြီးတော့သုံးလို့ရတယ်ဒါဆိုရင်တော့ဒီ string တွေနဲ့ပတ်သက်ပြီးတော့ဒီ string တွေကိုဘယ်လိုမျိုး manipulate လုပ်ရမလဲဆိုတာကိုကောင်းကောင်းကြီးသဘောပေါက်လိမ့်မယ်လို့ညွှန်လင့်ပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်